အစိုးရတည်တတန်း၅နှစ်အတွင်းမှာအနည်းဆုံးအင်ကန်ပေါင်း38,000ခန့်ဖော်ဆောင်သွားမယ်လို့စောက်လုံဝင်ကြီးဌာနပြည်ထောင်စုဝင်ကြီးရဲ့ပြကြားချက်အရသိရပါဗျ။အိမ်ယာဝယ်ယူဖို့အတွက်ပြည်သူတွေအနေနဲ့ဝင်ငွေအနည်းများကွာခြားမှုရှိတာကြောင့်အခြေခံလူဒန်းစားတွေပါအိမ်ယာပိုင်ဆိုင်ဖို့တတ်နိုင်တဲ့ငွေကြေးနဲ့ရွေးချယ်ဝယ်ယူနိုင်မယ်ဇေနုပ်အမျိုးအစားနဲ့အိမ်ယာတွေကိုဖော်ဆောင်ပေးရမှာဖြစ်တယ်လို့ပြည်ထောင်စုဝင်ကြီးကပြကြားခဲ့ပါဗျ။ရခိုင်ဒေသကြီးအတွင်းမှာအိမ်ယာဖော်ဆောင်နိုင်ဖို့ညီကပေါင်း240လောက်ကိုစောက်လုံဝင်ကြီးဌာနကရရှိထားပြီးနှစ်နှစ်အတွင်းရန်ကုန်မြို့နယ်မန်းလေးမြို့တို့မှာအိမ်ကမ်းပေါင်း8,000စီဖော်ဆောင်သွားမှာဖြစ်တယ်လို့၅နှစ်အတွင်းမှာအိမ်ကမ်းပေါင်း38,000ခေါ်ဆောင်ဖို့ရည်ရထားတယ်လို့စောက်လုံဝင်ကြီးဌာနပြည်ထောင်စုဝင်ကြီးဦးဝင်းခိုင်ကပြောပါတယ်။ရန်ကုန်မှာအခုဧကပေါင်း240ကျော်လောက်တော့အခုရထားတယ်။ရန်ကုန်တဝိုက်ပေါ့နော်။သူ့ရန်ကုန်မြောက်ရန်ကုန်တောင်ရန်ကုန်ရှေ့ဒီလိုနေရာလေးတွေမှာသူ့နေရာနဲ့သူပေါ့။ဧက240လောက်ကတော့ရထားတယ်။အဲ့ဒီမှာအိမ်ကမ်းနေရာတော့လောလောဆယ်ပထမ2နှစ်မှာတော့8,000မန္တလေးမှာလည်းနောက်တစ်8,000လောက်ရထားတယ်နော်။၅နှစ်တွင်းမှာတော့38,000လောက်တိုးပြီးတော့ထုတ်လုပ်လာတယ်ဒါတော့အနည်းဆုံးပေါ့နော်ဒီတဲ့ပိုရာရင်ပိုကောင်းတာပေါ့နောက်ထပ်ဆောက်လုပ်မယ်တမူးနဲ့အိမ်ယာစီမံကိန်းတွေမှာတံမိုးတင်တံမိုးမြင့်တိုက်ခန်းတွေနဲ့အတူကျက်သိန်း100အောက်နဲ့ကျက်သိန်း100ဝန်းကျင်ရှိတဲ့တိုက်ခန်းတွေပေါ်ဆောင်ဖို့စီမံထားတယ်လို့လည်းပြည်ထောင်စုဝန်ကြီးကပြောပါတယ်2030ခုနှစ်အရောက်မှာအိမ်ကမ်းပေါင်း1,000,000ခန့်ပေါ်ဆောင်ဖို့ရည်ရထားပြီးဆောက်လုပ်ရေးဝန်ကြီးဌာနက20ရာခိုင်နှုန်းတည်ဆောက်မှာဖြစ်ကကျန်တဲ့80ရာခိုင်နှုန်းကိုပြည်တွင်းပြည်ပကရင်းနှီးမြှုပ်နှံလူတွေနဲ့ပူးပေါင်းပြီးတည်ဆောက်သွားမှာဖြစ်တဲ့အတွက်အိမ်ယာတွေရဲ့တံမိုးတွေကိုလည်းတဆင့်ချင်းလျှော့ချပေးသွားဖို့အစီအစဉ်ရှိတယ်လို့ဆောက်လုပ်ရေးနဲ့အိမ်ယာဖွံ့ဖြိုးရေးဘဏ်ကဥက္ကဋ္ဌဦးဝင်းစောကပြောပါတယ်တို့တွေက2030မှာအိမ်မောင်းတသန်းလိုပဲလို့ပြောထားတာလေအဲ့ဒီမောင်းတသန်းမှာဝင်ကြီးဌာနအနေနဲ့20ရာခိုင်နှုန်းလောက်ကိုစောက်ပြီးတော့80ရာခိုင်နှုန်းကတော့ဒီဟောပေါ့ဒီ private sector ကနောက်ပြီးတော့တခြားပေါ့နော်စောက်လို့တဲ့နိုင်ငံတကာက investment လိုလားလဲလို့တွေလုပ်မယ်ဆိုရင်လည်းတို့တွေလှုပ်သွားရင်းနဲ့မှစောက်သွားမယ်ဆိုတော့ဒါက2030 30အထိရောက်အောင်ခုနတန်ဖိုးနည်းကြီးပဲလည်းမကောက်ဘူးပေါ့နော်တန်ဖိုးတင့်တင့်ဒီထက်ကိုပေါ့အတမျိုးပါအမျိုးအမည်တွေကိုအမျိုးစုံပေါ့နော်ဒီလိုအပ်နေတဲ့အင်ညာကြီးရဲ့တံပိုးပေါ်မှာခြေခံပြီးတော့တောက်လျှောက်လုပ်သွားမယ်ဆိုတာကတော့ plan ရှိတယ်နိုင်ငံတော်အစိုးရကတံမိုးနဲ့တံမိုးတင်နဲ့တံမိုးမြင့်အင်ညာတွေကိုပေါ်ဆောင်ခဲ့မှုအနေနဲ့တကုံစိတ်ကမ်းမြို့နယ်မှာတိစောက်ထားတဲ့အခန်းပေါင်း1380ပါဝင်တဲ့ရန်နာနှင်းစီအစင်မြင့်အင်ညာကအခန်းပေါင်း950ကိုဒီဇင်ဘာ24ရက်ကစတင်ရောင်းချပေးခဲ့ပြီးစောက်လုပ်ရေးဝန်ကြီးဌာနနဲ့စောက်လုပ်ရေးနဲ့အင်ညာဖွံ့ဖြိုးရေးဘဏ်တို့ပူးပေါင်းတိစောက်ထားတဲ့တံမိုးနဲ့အင်ကမ်းပေါင်း1200ကိုလည်းလာမယ့်2019ခုနှစ်ဇန်နဝါရီလမှာရောင်းချပေးတော့မှာဖြစ်တယ်လို့စောက်လုပ်ရေးဝန်ကြီးဌာနကတည်ရပါတယ်ဒီသတင်းကိုစံထွင်ညူဘီရိုကတင်းတင်းစောပေးပူရာဖြစ်ပြီးကျွန်မအီလွင်ကတင်ဆက်တာပါ